မင်္ဂလာပါ။ ARD Federal School Channel မှာကြိုဆိုလိုက်ပါတယ်။ဒီနေ့မှာ Canva ကိုဘယ်လို install လုပ်မလဲ။ Canva မှာဘယ်လို feature တွေပါမလဲဆိုတာကို sharing လုပ်ပေးသွားမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ Canva အသုံးပြုပုံလေးတွေကိုလည်းတစ်ဆင့်ချင်းစီ sharing လုပ်ပေးသွားမှာမို့စောင့်မျှော်ကြည့်ရှုအားပေးကြပါဦးနော်။အဲ့ဒါဆိုစားလိုက်ကြစို့။ပထမဦးဆုံး Canva application ကို download အတွက် Play Store ကိုသွားရပါမယ်။ Play Store မရှိတဲ့သူတွေအတွက်တော့အောက်မှာ download link လေးကိုပေးထားပါမယ်။အဲ့ဒါဆို Google Play Store ထဲဝင်ပါမယ်။ Search မှာ Canva လို့ရိုက်ထည့်ရှာပါမယ်။အပြာနဲ့ခရမ်းပြေးလေး gradient လေး Canva ကိုတွေ့ရင် download ဆွဲပါမယ်။ပြီးရင် Canva ကိုဖွင့်ပါမယ်။ဖွင့်တာနဲ့သူက sign up လုပ်ခိုင်းပါတယ်။စင်ပြေတာတစ်ခုခုနဲ့ sign up လုပ်ပါအခုဆိုရင် Canva ရဲ့ home page တွေကိုရောက်သွားပါပြီအပေါ်မှာ menu လေးရှိတယ် search bar လေးရှိတယ်သူ့အောက်မှာအသုံးများတဲ့ shortcut icon လေးတွေရှိပါမယ်အလယ်မှာပုံတွေအောက်မှာ basic menu လေးတွေရှိပါတယ်search bar မှာလိုချင်တာတွေရှာလို့ရပါတယ်။သူ့ညာဘက်မှာ camera icon လေးရှိပါတယ်။သူကတခြား application တွေလိုပဲ visual search လုပ်ပေးတာပါ။သူ့အောက်မှာ for you လေးရှိပါတယ်။အောက်မှာမြင်နေရတာတွေကတော့ for you ဆိုတဲ့ဟာတွေကပါ။အခုမှ Canva စသုံးတဲ့သူတွေအတွက်တော့ tutorial လေးပြထားပါတယ်။အောက်ကိုဆက်ဆင်းမဲ့ဆိုလို့ရှိရင် template တွေအများကြီးရှိပါတယ်။ကိုကြိုက်တဲ့ပုံလေးတွေကိုနှိပ်ပြီးတော့ပြင်မလားအစားထိုးမလားအကုန်လုပ်လို့ရပါတယ်။ပြောရမယ်ဆိုလို့ရှိရင် template လေးတွေကအရှင်လေးတွေပါ။ဒီ Canva လေးဟာကောင်းကောင်းလေးအသုံးချတတ်မယ်ဆိုရင်ကိုယ့်အတွက်အထောက်အကူဖြစ်စေပါတယ်။ For you ရဲ့ဘေးကပ်ရက်လေးမှာ social media လေးရှိပါတယ်။နှိပ်ကြည့်လိုက်ရအောင်။သူ့ကိုရေးလိုက်ရင် social media လို့သတ်မှတ်လို့ရတာမှန်သမျှအောက်မှာတွေ့ရမှာပါ။ CO လေးကိုနှိပ်ကြည့်ရအောင်။ဒီအပိုင်းကအပေါ်ကဟာတွေကhome ကဟာတွေနဲ့မတူတော့ပါဘူး။တခြားပုံစံပြောင်းသွားပါတယ်။အပေါ်ဆုံးမှာ search bar လေးရှိပါတယ်။ search bar ရဲ့အောက်မှာဒီ social media ကိုအပြင်ပြန်မထွက်ဘဲနဲ့ social media အောက်က category တွေကိုလိုသလိုပြောင်းလို့ရပါတယ်။ Facebook cover ကိုနှိပ်လိုက်ရင်တန်းပြီးတော့ Facebook cover template တွေရောက်သွားပြီးသူနဲ့ပတ်သက်တဲ့ template ကိုတွေ့ရမှာဖြစ်ပါတယ်။ဒီ filter icon လေးမှာတော့ကိုလိုနေတဲ့ template လေးကိုအသေးစိတ်စီးစစ်ထပ်ထုတ်နိုင်ပါသေးတယ်။ကိုလိုချင်တာsimple လား modern လား theme ကရောဘာအယောင်လေးလဲဆိုပြီးရွေးလို့ရပါတယ် view mode ကိုထပ်ပြီးရေးလိုက်ရင်ထပ်ကြလာပါလိမ့်မယ်အမှားလေးနဲ့ပြန်ထွက်မှာနော်ဒီပေါ်မှာရှိတဲ့ style တို့ theme တို့ဆိုတာက filter တွေကဟာတွေကိုအပြင်ထုတ်ထားတာပါsocial media ရဲ့ဘေးမှာဗီဒီယိုလေးရှိပါတယ်။အဲ့ဒါလေးကိုနှိပ်ကြည့်ရအောင်။သူ့ရဲ့လေးအောက်ပုံစံတွေကအကုန်တူတူပဲ။အဲ့ဒီမှာ popular ရှိတဲ့ဟာတွေကိုပြထားတာတွေ့ရမယ်။သူ့အောက်မှာ tutorial လေးရှိမယ်။အောက်မှာတော့ပုံစံမျိုးစုံနဲ့ template လေးတွေကိုတွေ့ရပါမယ်။ CO ကိုနှိပ်လိုက်ရင် social media တုန်းကလိုပဲlayout အသစ်တစ်ခုကိုရောက်သွားပြီးတော့ဒီအပေါ်က category နဲ့ filter ဟာလေးကအမြဲရှိနေမှာပါဗီဒီယိုဘေးမှာ presentation လေးရှိမယ်။ဒါလေးကကျောင်းသားကျောင်းသူတွေ project တင်ပြတဲ့အခါအလွန်သုံးဝင်တဲ့အသုံးများတဲ့ PowerPoint presentation တွေကို PowerPoint မလိုပဲဒီမှာအလွယ်တကူလုပ်လို့ရမယ်။အဲ့ဒီမှာ brainstorm presentation နဲ့ game presentation ဆိုပြီးတွေ့ရပါမယ်။ brainstorm presentation ကတော့နည်းနည်းအသုံးပြုရတာအကြံဉာဏ်သစ်တွေစဉ်းစားအသုံးပြုရတာပါ။ presentation တွေကအများအားဖြင့် landscape ကိုပဲသုံးပါတယ်
မလိုတဲ့စာတွေကိုဖြတ်မယ်ပုံတွေကိုပြောင်းမယ်မလိုအပ်တဲ့စာမျက်နှာကိုဖြတ်မယ်လုပ်လို့ရပါတယ်presentation ရဲ့ဘေးမှာ docs ရှိပါတယ် docs ဆိုတာကတော့ document ရဲ့အတူကောက်ပါ docs ကအများအားဖြင့်ရုံးသမားတွေသုံးတာပါ designer တွေကတော့ဒါကိုသိမသုံးပါဘူးသူ့မှာတော့သိပြီးတော့များဆဆမရှိပါဘူး Canva ကလူတော်များများသုံးကြပါတယ် designer မဟုတ်တဲ့သူတွေအတော်လေးအသုံးပြုကြပါတယ်အဓိကကတော့ creative လုပ်နိုင်ရင်လုပ်နိုင်သလောက် Canva ကအတော်လေးအသုံးဝင်ပါတယ် Canva ရဲ့ feature လေးတွေကအတော်များပါတယ်အရင်လေးကျင်ပြပါတယ်သူ့ရဲ့လုံဆောင်နိုင်စွမ်းကိုနားလည်နိုင်ရင်တော့ template လေးတွေနဲ့ပြည့်နေတာမို့ design တစ်ခုလုပ်ဖို့အရင်လွယ်ကူပါတယ်သူကအရင်တုန်းကကွန်ပျူတာနဲ့အသုံးပြုဖို့ထုတ်လုပ်ခဲ့တာပါ။ mobile တွေခေတ်စားလာတဲ့အခါသူလည်း mobile phone တွေနဲ့အသုံးပြုလို့ရအောင်ထုတ်လုပ်ခဲ့လို့ဖုန်းနဲ့အဆင်ပြေဆုံးဖြစ်အောင်လည်းထုတ်လုပ်ထားပါတယ်။ document ရဲ့ဘေးမှာ whiteboard လေးရှိပါတယ်။သူကတော့ချိန်စရာတွေမှတ်ထားတာတွေ feedback ပေးတာတွေအတွက်အသုံးပြုပါတယ်။ presentation နဲ့လည်းအတော်တူပါတယ်။ whiteboard ရဲ့ဘေးမှာတော့ website ရှိပါတယ်။ website design ကတော့ခုခေတ်မှာသိပ်ပြီးခေတ်မစားတော့ပါဘူး။သုံးတဲ့သူလုပ်တဲ့သူတွေလည်းအရင်နည်းနေပါပြီ။ website ကိုဖုန်းနဲ့ဆောက်ဖို့တော့အားမပေးပါဘူး။သူ့ကိုကွန်ပျူတာနဲ့လုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်။နောက်တစ်ခုကတော့ more ပါသူ့ကိုတစ်ချက်လောက်လေ့လာကြည့်ရအောင်အခုဆိုရင် Canva မှာလုပ်လို့ရမယ့် design မျိုးစားတွေကိုလည်းလေ့လာပြီးပြီဘယ်မှာပါရှိလဲဆိုတာကိုလည်းပြောပြပြီးပြီမို့အဲ့ဒီထဲမှာကိုယ့်အတွက်ဘယ်ဟာကအသုံးဝင်မလဲဘယ်ဟာကအသုံးများလဲဆိုတာကိုယ်တိုင်သိဖို့လိုအပ်ပါတယ်နောက်တစ်ဆင့်မှာတော့ template လေးကိုအသုံးပြုပြီးဘယ်လိုဖန်တီးရမလဲဆိုတာကို sharing လုပ်ပြသွားမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေရှင်